ကျောင်းစီတရားလည်းအများကြီးရပဲ။အော်။ပြီးတော့မြင်မြင်လေးကိုကျင်းတာနဲ့ဒီလောက်ကိုမလုပ်ချင်တယ်လို့ဝင်လို့များတာကိုရဲ့။အော်။ဒီဆာမရှိစ်ဟုတ်ပြန်တဲ့ရောက်ကြတယ်။ကျွေးရစွာနဲ့စင်ပြီးလဲလို့ရှိရင်တစ်ခါပွဲသေးတယ်။ တင်းချန်ကုန်းပါပဲရှိရဲ့ခင်မမရဲ့ယောက်ျားတွေကလည်မလစ်လို့လက်ကံနဲ့ဖောက်ပြန်ဘွားကိုဆက်ကိုတပါကိုကိုရာခိုင်တော့ဟဲ့ယောက်ျားတွေကိုတို့မင်းမသားတွေကအဓိကနိုင်တဲ့လက်နက်ကမာရပဲဟုတ်တော့တယ်အရင်ကြီးကနေတော့မဲ့ချင်းရင်ဟိုင်းဂျာလင်ဒါလီဒါလီလည်းဘာဖြစ်နေလဲ ဒါလင်းဆိုတာဒါကျမလင်းလို့ကြော်ညာထားတာသူများလင်ဖြစ်သွားမှာဆိုပုံစံကနိုင်ငံတိုင်းမှာတော့စပါဖို့ထားတဲ့အတိုင်းပဲဟာမိချေကိုတိုက်ခိုက်တိုက်ခိုက်တော့မပြပါနဲ့အဲ့ဒါဒီဖြည့်စီပေးလိုက်ရင်ဘယ်လိုပြန်ကျေးဇူးဆောက်မှာလဲမိချေကကိုနေကိုအရှမ်းချစ်မှာလို့ဘင်းဒူ ကောင်းမအပြင်မှာမတွေ့ဘူး။ तू เนี่ยလွန်ခဲ့3လောက်က online ပေါ်မှာစခင်တာ။